လုံးပဲမင်္ဂလာပါတွင်ခုံနီးပြန် YouTube channel နဲ့ Facebook page ကပြန်နေကြိုဆိုပါရစေကျွန်တော်နာမည်ထွန်းမင်းလို့ခေါ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီနေ့မှာတော့ဒီ Sprocket ရဲ့ဒီ pin ကိုဖြတ်မယ်ပေါ့နော်ဒီအသွားနဲ့ဖြစ်ပါတယ်ကျွန်တော်ဒီအသွားရဲ့ပုံစံကတော့ကျွန်တော်တန်မာတွေကိုဖြတ်တက်ဖြစ်ပါတယ်ပေါ့နော်ဒီသူ့ရဲ့ line လေးခုံလေးကိုကျွန်တော်တွေးပေးထားတာဖြစ်ပါတယ်ဒီမျက်နှာပြင်ကိုဖြတ်မယ်နော် pin ဖြတ်မယ်ပေါ့ဗျာကျွန်တော်ပြောမှဆိုရှင်ကျွန်တော်ဒီမှာသူ့ရဲ့မျက်နှာကတော့145 medium ပေါ့နော်ကျွန်တော်သူ့ရဲ့ဒီမှာ speed medium နဲ့ကျွန်တော်ထားတာဖြစ်ပါတယ်ဟုတ်ပြီဆိုရှင်ကျွန်တော်ဒီမှာဆိုရှင်မျက်နှာပြင်ဖြတ်မယ်ဆိုတော့ကျွန်တော်ဒီကောင်ကိုအောက်ချမယ်ပြီးသွားပြီဆိုရှင်တော့ကျွန်တော်တို့ဒီSprocket ရဲ့မျက်နှာပြင်နဲ့အသွားနဲ့အထိလေးယူမယ်ပေါ့နော်ရှေ့တိုးမယ်ပြီးသွားရဆိုလို့ရှိရင်တော့ကျွန်တော်တို့အသွားကိုဒီအသွားခုံလေးကိုနက်လက်ပြန်ပြီးတော့မှနောက်ဆုတ်မယ်နော်ဒီကောင်လေးနဲ့နောက်ဆုတ်မယ်โอเคနောက်ဆုတ်ပြီးသွားရဆိုလို့ရှိရင်တော့ကျွန်တော်တို့စောစောကဖြတ်မဲ့ဒီ hub ကိုပေါ့နော် hub ကိုကျွန်တော်အသွားနဲ့အထိယူမယ်နော်အထိယူမယ်ဆိုလို့ရှိရင်ကျွန်တော်တို့ဘာလုပ်မလဲဆက်ကိုနှိုးရမှာဖြစ်ပါတယ်โอเคဆက်ကိုနှိုးပြီးသွားဆိုလို့ရှိရင်ကျွန်တော်တို့အဲ့ဒီ hub ကိုအထိယူမယ်အထိယူပြီးသွားဆိုလို့ရှိရင်တော့ကျွန်တော်တို့တုံမြမှတ်ရမယ်ပေါ့နော်ထိသွားဆိုလို့ရှိရင်တုံမြမှတ်မယ်ဒီနာနေနော်โอเคကျွန်တော်တို့တုံမြမှတ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ 1mm အရင်ဦးဆုံးဖြတ်ကြည့်မယ်ပေါ့နော်ဒါကတော့ auto close ဖြစ်ပါတယ်ဆိုရှင်ကျွန်တော်ဒီမှာသူက auto run နေပြီပေါ့နော်ဒီဟာကတော့ဒီမျက်နှာပြင်ဖြတ်တဲ့ဟာတွေနဲ့ပတ်သက်ပြီးတော့လည်းညီကိုမောင်နှမတွေကိုကျွန်တော်မျှဝေပေးပြီးသားဖြစ်ပါတယ်ဒါပေမဲ့ဒီနေ့ကတော့ဒီဟာလေးကိုကျွန်တော်ဘာလို့ပြန်တင်ပေးတာလဲဆိုလို့ရှိရင်ကျွန်တော်ရဲ့ဒီဗီဒီယိုကိုအမြဲတမ်းကြည့်ရှုနေတဲ့ဒီညီကိုမောင်နှမတွေနဲ့ကျွန်တော်အဆက်မပြတ်စေချင်တဲ့အတွက်ကြောင့်ကျွန်တော်ဒီဟာလေးတွေကိုပြန်ပြီးတော့မှသင်ပေးနေရဖြစ်ပါတယ်အမှဆိုလို့ရှိရင်တော့ကျွန်တော်လည်းတိတ်ပြီးတော့ခုတလို့ပါသင်ပေးရမလဲလည်းစဉ်းစားလို့မရဘူးပေါ့နော်တခြားအလုပ်လေးတွေလည်းများနေတဲ့အတွက်ကြောင့်ဗီဒီယိုလေးကိုကျွန်တော်ပုံမှန်မလုပ်ဖြစ်ပါဘူးโอเคဒီနေ့ကတော့ဒီမျက်နှာပြင်ဖြတ်တဲ့ပုံစံလေးပဲပေါ့နော်ကျွန်တော်တို့စကားတွေကတော့တိတ်အထွေထူးတွေပါတယ်တိတ်မပြောတော့ဘူးဒီနေ့ကတော့နော်ဒီဖြတ်တဲ့ဟာလေးကိုပဲကျွန်တော်တို့အတူတူကြည့်ကြမယ်နော်ဘယ်လိုဖြတ်တယ်လဲဆိုတဲ့ဟာလေးပေါ့နော်ဒါလေးပြီးသွားဆိုရင်ပေါ်ပြန်တင်မယ်ပြီးရင်အတော်နောက်ဆုပ်နော်အတော်နောက်ဆုပ်ပြီးသွားဆိုရင်တော့ကျွန်တော်ဒီကနေနောက်ထပ်ကိုဘယ်လောက် mm ဖြတ်ချင်လဲပေါ့နော်အဲ့ဒါကိုကိုချိန်ပြီးတော့မှဒီကနေ auto close ကိုပြန်ချဆိုရှင်ကျွန်တော်ထပ်ပြီးတော့မှနောက်ထပ်တစ်စိတ်ခွဲထပ်ဖြတ်တဲ့ပုံစံပေါ့နော်ဒါကကျွန်တော်တင်ခုံနဲ့ဒီ Sprocket Hub တွေဖြတ်တဲ့ဟာဖြစ်ပါတယ်မျက်နှာပြင်တွေကိုညှိတဲ့ပုံစံမျိုးဖြစ်ပါတယ်ပေါ့နော်ဒီမှာတန်စားတွေထွက်တဲ့ဟာเนาะဒီတန်စားတွေထွက်တဲ့ဟာကအဲ့လိုမျိုးဒီအသွားကိုပတ်သွားတယ်ဘာအဲ့ဒါကျွန်တော်ကဘယ်လိုသုံးသပ်တယ်လဲဆိုရင်ကျွန်တော်စောစောကပြလိုက်တဲ့အဲ့အသွားတွေးတဲ့ပုံစံကအရန်ခုံးတယ်เนาะအဲ့ဒီလိုမျိုးဂျိုင်လေးကတော်တော်လေးကိုနက်နက်ကလေးလှုပ်လိုက်တော့အဲ့ဒီအသွားကဖြတ်တဲ့အခါမှာတန်စားတွေကဒီလိုအဖက်လိုက်ကိုအရှည်လိုက်ထွက်လာတယ်ပြီးလို့ရှိရင်အဲ့ဒီပြန်ပြီးတော့လိမ့်သွားရပေါ့နော်အဲ့ဒါလေးကအရင်ဒီမခုံးဘူးဆိုလို့ရှိရင်တော့ဒီလောက်ထိဒီအခြေအနေမဆိုးတော့ဘူးလို့ကျွန်တော်သုံးသပ်တယ်ဒါပေမဲ့ဆိုးတော့မဆိုးပါဘူးဒါဖြတ်တာဒီအသွားတော့ထက်တယ်ပေါ့နော်ဒီအသွားသုံးတာထက်စားလို့ရှိရင်ဒီoriginal အသွားလေးဖြုတ်လို့တက်လို့ရတဲ့အသွားလေးရှိပါတယ်အဲ့ဒါလေးသုံးပေးတယ်ဆိုလို့ရှိရင်တော့ပို့ပြီးတော့မှအဆင်ပြေမှာဖြစ်ပါတယ်ဒီကောင်ကြတော့ပြန်တွေးလိုက်ပြီးရင်ပြန်တက်လိုက်ပြန်တွေးလိုက်ပြန်
အဲ့မှာပြန်တုံးလိုက်အဲ့လိုမျိုးကြတော့တော်တော်လေးတော့အလုပ်ရှုပ်ပါတယ်ဒါတော့တီဗီသားဆရာကြီးတွေကြော်သွားလို့ရပါတယ်မတိတဲ့ညီကိုတွေစိတ်ဝင်စားတဲ့ညီကိုမောင်နှမတွေဆိုလို့ရှိရင်တော့ဒီဗီဒီယိုလေးကိုလည်းအဆုံးထိကြည့်ပြီးလို့ရပါတယ်အရင်ဒီဟာလေးကတော့အရင်ဘ ഹു တုတိုက်ရမယ့်ဟာတော့ဟုတ်မယ်မထင်ပါဘူးဒါပေမဲ့ဒီမျက်နှာပြင်လေးကိုဖြတ်တဲ့ဟာလေးကိုကျွန်တော်ဒီပြန်ပြီးတော့မှပေါ့နော်ညီကိုမောင်နှမတွေကိုဘယ်လိုဖြစ်တယ်လဲဘယ်လိုဖြတ်တယ်လဲဆိုတာလေးကိုပြန်ပြီးတော့မှမျှော်ပေးတာပဲဖြစ်ပါတယ်ကျွန်တော်ဗီဒီယိုကတောက်လျှောက်မတင်မဲထားမယ်ဆိုလို့ရှိရင်လည်းကြာလို့ရှိရင်ဒီကျွန်တော်ရဲ့channel လေးကလည်းအဖြတ်ခံရမယ်ထင်တယ်အဲဒါကြောင့်မလို့ဒီတပတ်ချပဲဖြစ်ဖြစ်အဲ့လိုမျိုးပေါ့နော်ကျွန်တော်အတန်းနိုင်ဆုံးတင်နိုင်အောင်တော့ဒါစူးစမ်းရတာပဲဖြစ်ပါတယ်အထူးသဖြင့်ကတော့ဒါအလွယ်တင်တာမျိုးမဟုတ်ဘူးပေါ့နော်ဒီကိုပေါင်းနှမတွေကိုတီးစေတတ်စေခြင်းနဲ့အကြောင်းအရာလေးဖြစ်ပါတယ်တီးချင်တာလေးလည်းမေးလို့ရအောင်ပေါ့နော် comment လေးတွေလည်းပေးလို့ရတယ်ဆိုတဲ့အကြောင်းကိုပြောချင်တာဖြစ်ပါတယ်တချို့ညီကိုမောင်နှမတွေအများကြီး comment တွေပေးကြတာကျွန်တော်တွေ့ရတယ်အများဖြစ်တယ်ကျွန်တော်မြန်မာခုံနဲ့ပတ်သက်ပြီးတော့ဗောနော်အားလုံးကိုလည်းအဲ့ဒီမြန်မာခုံနဲ့ပတ်သက်ပြီးတော့မှဗမာခုံနဲ့ပတ်သက်ပြီးတော့မှကျွန်တော်တောင်းပန်ချင်တာဖြစ်ရှိပါတယ်ကျွန်တော်ကဗမာခုံမကင်တတ်ပါဘူးเนาะတချို့ကဒီအရစ်တွေလှုပ်တဲ့အခါမှာဒီတပီအသွားတွေဗောနော်ပီနီယံအသွားတွေဘယ်လိုမျိုးအသွားတွေသုံးရမလဲဘယ်လောက် site တွေသုံးရမလဲဆိုတာတွေမေးတာတွေရှိတယ်တကယ်ပါကျွန်တော်အဲ့ဒီဗမာခုံကိုကျွန်တော်မသိပါဘူးအားကြောင့်မတခါတည်းရောက်ချင်းကျွန်တော်ရဲ့ဆရာဒီမှာပါကျွန်တော်ရဲ့ဗီဒီယိုတွေကိုသုံးသပ်ပေးတယ်ကြည့်ရှုပေးတဲ့ဆရာကြီးတွေရှိရဆိုလို့ရှိရင်ကျွန်တော်ရဲ့ comment အောက်မှာဖြည့်ပေးခဲ့လို့ရပါတယ်ဗောနော်သိချင်တဲ့ညီကောင်မောင်နှမတွေကိုဖြည့်ပေးခဲ့ဖို့လည်းတောင်းဆိုပါတယ်တကယ်လည်းကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဒီသိတဲ့အရာလေးကိုမျှဝေတဲ့အခါမှာလာရောက်ပြီးသုံးသပ်ပေးကြတဲ့ဆရာကြီးတွေရှိတယ်တကယ်လေးစားပါတယ်တင်ယူချင်တဲ့ညီကောင်မောင်နှမတွေလည်းတွေ့ရပါတယ်ဆက်ပြီးတော့မှလေ့လာပါလို့ဒါအကြံပြုချင်တယ်ပေါ့နော်โอเคကျွန်တော်စကားမပြောတော့ဘူးဆိုတော့မှဒီမှာတော်တော်လေးအောင်မှဒါပြီးနေပြီပေါ့နော်ဆိုရင်ကျွန်တော်ခဏလေးရက်မယ်နော်ကျွန်တော်တူကြည့်ကြရအောင်
ဟုတ်ကဲ့ပါကျွန်တော်ဗီဒီယိုလေးကတော့ဒီနေ့ဒီလောက်ပါပဲကျွန်တော်ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးလို့လည်းအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ YouTube channel နဲ့ Facebook page ကို like subscribe follow လို့မလုပ်ရသေးဘူးဆိုလို့ရှိရင်လည်းလုပ်ပေးခဲ့ပါအောင်လို့ပြောရင်လည်းကျွန်တော်တို့နောက်ထပ်ဗီဒီယိုမှာပြန်တွေ့မယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ